အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးမှာတော့လူတိုင်းရာတောင်တာတိုင်းပြည်စည်တဲ့စိတ်နာမဏိဂါရဝဲဖြစ်ပါခင်ဗျာစိတ်နာမဏိဂါရအားလုံးသိဝိသာဖြစ်ပါခင်ဗျာလူတိုင်းရာဝိသာဖြစ်တဲ့စိတ်နာမဏိဂါရဟုအစွမ်းထအောင်ယူပုံယူနေတင်ဆက်ပေးလိုက်ပါခင်ဗျာစိတ်နာမဏိဂါရဟုအမြဲယူဖတ်တဲ့လူဟာလလဘာရီပေါ်များလာတဲ့၎င်းနဲ့မများဆောက်ရှောက်ခြင်းနဲ့ခံရတဲ့အိမ်မပ
ကိုကောက်ယူပြီးရှာဖွေလို့ရပါတယ်ဗျလွယ်တကူပြန်တွေ့စေပါတယ်လက်ဆောင်ပစ္စည်းတွေခဏခဏရရှိတတ်တဲ့ဤကာရာကိုမဆက်မပြတ်အဆက်မပြတ်ရုပ်စုပါကရောင်းပန်းဝယ်ပန်းနဲ့ကောင်းတယ်စီဝအဥ္ဇာလက်လက်ပါတွေတိုးပွားစေပါတယ်ဗျစိန်နာမဏိခါရာဖျားလောင်းလေးကိုမိခင်ကြီးဘလူမာကြီးကပေးခဲ့တဲ့ခါရာပဲဖြစ်ပါတယ်ခင်ဗျတကယ်ကိုအစွမ်းထက်ပြီးတကယ်ကိုထီအောင်လုပ်ပါတယ်ခင်ဗျ ဒါကြောင့်ကျွန်တော်ဒီနေ့စိန်နာမဏိဂါရာကိုပြန်တင်ဆက်ပြလိုက်ခြင်းဖြစ်ပါတယ်ခင်ဗျာစိန်နာမဏိဂါရာကိုမိမိသက်စေရွာမှာဖြစ်ပါတယ်မနက်ပိုင်းရွာပါဖျားရှိခိုး၅ပါးတိလခံယူပင်ထိုဂါရာကိုမိမိသက်စေရွာမှာဖြစ်ပါတယ်မိမိသက်စေရွာပါမိဂါတ၂၀ဆိုရင်ခေါက်၂၀အသက်၃၀ဆိုရင်ခေါက်၃၀အသက်၄၀ဆိုရင်လည်းခေါက်၄၀ဆက်ရှင်နေဆိုရင်လည်းဆက်ရှစ်ခေါက်ပေါ့ဗျာမိမိသက်စေရွာမှ
အလုံးမဲ့လူတိုင်းရတောင်းတတိုင်းပြည့်ကြပါစေခမညာ။